စစ်ကောင်စီရဲ့နောက်တန်းဌာနချုပ်တနေရာမှာဗိုလ်ချုပ်တွေဗိုလ်မှူးတွေနဲ့စရေးစက်ချီအကြက်စစ်တီတွေကဖုန်းကိုစီနဲ့အလုံများနေကြပါတယ်။ရှေ့တန်းကဖုန်းတွေကိုလက်ခံဖြေဆိုနေကြတာပါ။ဘာရေကျွန်တော်တို့ဂိတ်မီးလောင်နေပါပြီဆိုတဲ့သူကဆိုအဘရေကျွန်တော်တို့အတန်မီးလောင်နေပါပြီဆိုပြောတဲ့သူကပြောအဘရေကဲပါအောင်ဆိုတဲ့သူကဆိုအဘရေလေရင်လှုပ်ပေးပါအောင်အဘရေအမြောက်တွေပြစ်ပါကူပါကဲပါတစားစားနဲ့ဖုန်းနေလာနေကြတာပါသက်ဆိုင်ရာအဘတွေလဲရွှေဘဆိုတာအစောပိုင်းအမြဲတမ်းခံရတယ်ကွာနောက်ပိုင်းလဲနိုင်မှာမဟုတ်ဘူးတဲ့အာမလျှော့နဲ့တစောင်းမုံလာပြင်းနေအထိဒံပေါက်စားပေးရင်တို့တွေစစ်နိုင်တော့မှာအဘဓာတ်ရိုက်ထားတယ်လို့ပြောတဲ့သူကပြောအဲ့ဒီလိုပြောနေတော့မှာပဲအဘရေဒံပေါက်ဖိုးတွေအလှခံထားတာဘုံမီပြေးကုန်ကြပြီမျိုးဆိုပြီးတော့ဖုန်းကဝင်လာတာကတမျိုးတက်ချုပ်ကြီးဘာလုပ်နေလဲလို့ရှေတန်းကမေးရင်တက်ချုပ်ကြီးမအားသေးဘူးကထိန်လှက်နေတယ်လို့ဖြေတဲ့သူကဖြေမပူနဲ့တို့တက်ချုပ်ကြီးကပွဲကတော့မှာကွာအခုတော့ဆိုကရေးတီးပြိုင်ပွဲမှာပညာသွားယူနေပြီလို့ပြောတဲ့အဘကပြောရုရှားကဧည့်သည်တွေရောက်နေလို့တက်ချုပ်ကြီးမအားသေးဘူးလို့ဟောက်တဲ့သူကဟောက်နဲ့ဌာနချုပ်ရဲ့အခန်းထဲမှာငိုတန်ယိုတန်ချိမ့်ချောက်တန်တွေဟိမ့်ဟောက်တန်တွေနဲ့မြိုင်ဆိုင်လို့နေပါတော့တယ်ကိုလူတွေဒီလိုဖြစ်နေတာကိုအဘကပြစ်မထားပါဘူးအရေးပေါ်အစည်းအဝေးချက်ချင်းခေါ်ပြီးတော့အချိန်တိုင်းတာတစ်ခုကိုစောင့်နေပါတော့တယ်9နာရီ9မိနစ်တိတိမှာကိုမျိုးရှင်နန်းနန်းကိုသွားပြီးတော့ကိုနဝင်းကြေအောင်ဆိုပြီးတော့ပွဲကိုပွဲကတ်လိုက်တာမှမြို့ကိုမြို့ပါသွားပါတော့တယ်မြို့ကိုမြို့တင်ပါသွားတာမဟုတ်ပါဘူးကိုကိုတမကကိုကိုကြီးပါပါသွားတာပါဒါပေမဲ့အဘစိတ်မလျှော့ပါဘူးကိုနဝင်းကြေအောင်မုံလုံးရေပေါ်တွေဘရားကြောတွေကြောက်ကြောတွေပါတဲ့သုံးခွက်၁၀၈ခွက်ကိုကတ်ပြီးတော့ပထန်းကိုကာကို၉ရက်တိတိရွတ်ခိုင်းပါတော့တယ်ဒါကအဘရဲ့ view ဟာတွေပါလိုင်းမအားတာကြောင့်ဌာနချုပ်ကိုဖုန်းခေါ်လို့မရတဲ့ရှေတန်းစစ်စခန်းတစ်ခုကဘုံမူးကြီးဖိုးပီနဲ့စစ်တီတဲ့တိုက်ဂရုတ်ကျင်းထဲမှာငြိမ်သက်နေကြပါတော့တယ်။သူတို့စခန်းပတ်လဲမှာတော်လှန်ရေးတပ်ပေါင်းစုတွေဝိုင်းထားပါပြီ။ဘုံမူးကြီးဖိုးပီတို့တိုက်ကငါတို့ဘာလို့အခုလိုဖြစ်ရတာလဲဆိုတာကိုပြန်ပြီးတော့သုံးသပ်နေကြတာပါ။ဘုံမူးကြီးဖိုးပီဆိုတာကတက်ကြက်ကြီးဖိုးစီလိုတက်မတော်ကြီးကိုချစ်လို့ပြည်သူကိုကာကွယ်ခြင်းလို့တိုင်းပြည်ကိုကောင်းစားခြင်းလို့တတ်သေးကိုဝင်လာခဲ့တာပါတကယ်တမ်းကြတော့သူထင်သလိုဖြစ်မလာခဲ့ပါဘူးအဆင့်ဆင့်ခေါင်းပုံဖြတ်ကျွံပြုတ်နေကြတဲ့စီးပွားရေးတမလူစိုးခိုင်းလို့လူတွေကြီးပါပဲသူတို့တွေရဲ့ခေါင်းဆောင်ကြီးဆိုလဲစစ်တိုက်တဘိုးဆိုတာဝေးစွာအထက်အရာရှိမိမထမိန်လျှော်ရင်ကတော့ရင်အထက်ဖားပြီးတော့အောက်ဖီရင်တယောက်နဲ့တယောက်ခြေထိုးရင်ယာရူးယာလာတဲ့သူပါမိသားစု၁၀ဆက်သုံးမကုန်နိုင်တဲ့ငွေကြေးဥစ္စာတွေနဲ့ရွှေစလဲတွေရွှေကြယ်ပွင့်တွေရွှေမျက်မှန်တွေရွှေလက်စွပ်ကြီးတွေနဲ့တကိုယ်လုံးကိုရွှေစီထားတဲ့သူပါဂုံစည်းနှုံးတွေအစမတန်တက်မိသားစုတွေကြက်တဲလစာနဲ့ထွက်ငွေမလောက်စရင်စစ်လိုက်တော့ဟိုးထိပ်ပိုင်းကဗိုလ်ချုပ်တွေဒေါ်လာကစားပြီးတော့လက်စားနေတာကြောင့်လို့အဖြေထွက်ထားတာပါဝင်ငွေနဲ့မိသားစုမလောက်လို့သူများတွေလို့သားသမီးတွေကိုနိုင်ငံခြားလွတ်အလုတ်လုတ်ခိုင်းရမလားဆိုပြန်တော့လေကျွန်ကမွေးလာတဲ့သားသမီးသခင်ပိုင်တဲ့ဆိုသလိုနိုင်ငံခြားကိုတော့ထွက်ခွင့်မပေးပါဘူးစစ်သားနဲ့ယူတဲ့မိမနောက်တန်းမှာတနက်ကင်ပြီးတော့အသေးခံတိုက်ဖို့ကျွံပြုတ်ခံထားရတာပါတယောက်နဲ့တယောက်အသက်လူကြတဲ့ပွဲမှာစစ်ပွဲဆိုတာလက်လက်ကင်ထားလိုက်တာနဲ့ရန်သူကမိမသားမို့တတ်ညာနေမှာမဟုတ်ပါဘူး။နောက်တန်းမှာလည်းမလုံခြုံပါဘူး။ပြင်ပကဘာနဲ့အဆက်အသွယ်ဖြတ်သတင်းတွေအမှောင်ချထားပြီးတော့သူတို့လော်ဘီတွေမြောက်ပေးတာကိုပဲသိရတာပါ။ Telegram ကလော်ဘီတွေသာတယောက်ပြီးတယောက်ချမ်းသာသွားတယ်။တက်မီသားစုကတော့လင်းသေးလို့ရွာပြန်ရင်တော့ရွာကလက်မခံတော့ပါဘူး။မင်းတို့ငတ်ရင်ခိုးစားတိုက်စားဆိုတော့ခြေတဲ့ရဲရဲရီရိုက်တဲ့ဓာတ်တွေထိုးတဲ့ပွဲတွေလည်းမစွမ်းတော့လို့ဒီအခြေအနေထိရောက်လာခဲ့ပါပြီ။ရှေတန်းကစစ်တီတွေရဲ့အော်တန်တွေစစ်တီတွေရဲ့ငိုတန်တွေနောက်တန်းအထိမရောက်နိုင်ပါဘူး။အားလုံးကိုပိတ်ဆို့ထားတာပါ။နောက်တန်းမှာတော့ဗိုလ်ချုပ်ကြီးတွေလူကြီးတွေရဲ့သူတို့ရဲ့သားသမီးတွေဟာသူတို့ရဲ့မိသားစုတွေဟာအပျော်ခီးတွေထွက်မပြတ်အကခုံမပြတ်ဘားတွေအရက်ဆိုင်တွေမှာဆိုလူအပြည့်နဲ့ပျော်ပါနေကြတာပါ။အားလုံးကပြေးဖို့အတွက်ပိုင်ဆိုင်နာတွေကိုရွှေ့ထားပြီးပြီကိုဒီချိန်မှာဥပိုင်အမျက်ငွေဆိုတာမပြောနဲ့ဥပိုင်အရင်တောင်ပြန်ရဖို့မရှိတော့ပါဘူးထိပ်ပိုင်းကလူတွေကတဲပြီးပြေးဖို့အတွက်အားလုံးပြင်ဆင်ထားပြီးပါပြီရှေတန်းမှာတော့တမျိုးပြီးတမျိုးသိမ့်ခံနေရသလိုတက်ရင်တက်ဖွဲ့တွေဟာသူတို့ရဲ့တက်မိသားစုတွေအပေါ်ဘယ်ချိန်ခေါင်းပေါ်ဘုံသီးကြမလဲဆိုတာကိုစောင့်နေရတာပါဘုံမူကြီးဖိုးပြီးတော့တိုက်ဓာတ်တွေကိုပြန်သုံးသပ်ရင်းနဲ့
စစ်မတိုက်တတ်တဲ့စီးပွားရေးသမားစစ်အာဏာရှင်တွေကိုကာကွယ်မဲ့အစားဒီအချိန်မှာကိုမိသားစုနဲ့ကိုအသက်ရှင်သန်လွတ်မြောက်ရေးကအဓိကဆိုတာကိုနားလည်သွားကြပါတော့တယ်။အဲဒီနောက်မှာတော့အဘပွဲပြန်ကမဲဆိုပြီးတော့ဆိုင်းဝိုင်းနေအမှုပညာရှင်တွေရောက်လာတဲ့အခါမှာတော့ရှေးတန်းစခန်းတွေဟာတော်လန်ရေးသမားတွေလက်ထဲကိုရောက်ကုန်ကြပါပြီ။ရောက်သွားတဲ့အမှုပညာရှင်တွေဟာတော်လန်ရေးသမားတွေကိုဖျော်ဖြေပွဲကပြနေတဲ့အချိန်မှာတော့ဘုံမူကြီးဖိုးပီနဲ့တပိုက်ကတော့မိသားစုနဲ့အတူအသက်ရှင်တန်လျက်လွတ်မြောက်သွားပါပြီ။